Hello, အားလုံးပဲမင်္ဂလာပါ။ဖိုးမချန်ကနေကျေးဇူးပါတယ်။ Steven Gerrard ထက် Kevin De Bruyne ကပို့ပြီးတော့ကောင်းတယ်တဲ့။ဟုတ်ကဲ့ဒါကျွန်တော်ပြောတာမဟုတ်ဘူး။ဒါကျွန်တော်ပြောတာမဟုတ်ဘူး။ဆိုတော့ကျွန်တော်ဒီနေ့နော်ခုနကနေမယ်ကျွန်တော် Top Sport ပေါ်မှာပေါ့နော်ဒီကျွန်တော် Jimmy O'Hara တို့သိတယ်မလား။သူတို့ဖုန်းကောတွေဘာတွေနဲ့ပေါ့နော်။အပြင်ပရိသတ်တွေရေပြောတာတွေကိုသူတို့သိတယ်မလား။ပြောကြတဲ့အခါမှာ Liverpool တင်းရဲ့ပရိသတ်တယောက်ကဖုန်းခေါ်လာပြီးတော့ပေါ့နော်ပြောတာပေါ့။ကေဗင်ဒေဘရိုင်းကိုကြည့်ရတာအရင်ပြီးပြည့်စုံတို့ခံစားရတယ်ပေါ့နော်သူဘောအသက်တန်းတစ်လျှောက်မှာဆိုလို့ချင်းကေဗင်ဒေဘရိုင်းဟာအကောင်းဆုံးကွင်းလင်ကစားမတစ်ယောက်ဖြစ်တယ်ဆိုပြီးတော့သူပြောခဲ့တာဒါအပြင်ပေါ့နော်ကေဗင်ဒေဘရိုင်းဟာဆိုလို့ချင်းသူ့ရဲ့ legend ကစားမဖြစ်တဲ့ Steven Gerrard ထက်တော့မှပိုကောင်းတဲ့ကစားမတစ်ယောက်လို့သူကလက်ခံထားတယ်ဆိုတော့ဒါကိုကျွန်တော်နားထောင်လာပြီးချင်းမှသိတယ်မှာနည်းနည်းတော့အိုးပေါ့နော်အာနော်နင်းနေတော့များသွားပြီပေါ့များသွားပြီဆိုတာမျိုးကကျွန်တော်တခြားမဟုတ်ဘူးပြည်မှာဟိုမန်ချက်စတာယူနိုက်တက်ဖန်တို့ချဲလ်ဆီဖန်တို့သိတယ်မလားအာဆင်နယ်ဖန်တို့ရီယယ်မက်ဒရစ်ဖန်တို့တခြားဖန်တွေကတခြားပရိသတ်တွေကပြောတယ်ဆိုလို့ရှိရင်โอเคဒီကောင်တွေကပြိုင်ဘက်မလို့ပြောတာပဲဒါလက်ခံနိုင်ရာရှိသေးတယ်သိတယ်မလားတခြားသူတို့ကတော့ပြိုင်ဘက်ဆိုတဲ့ကကျတော့သူတို့မကြိုက်တဲ့ကစားမကိုသိတယ်မလားအောက်ကိုချခဲ့မှာပဲဒါမျိုးဆိုလို့ရှိရင်ကျွန်တော်လက်ခံလို့ရတယ်ဒါပေမဲ့ဒါလီဗာပူးအသင်းရဲ့ပရိသတ်တယောက်ကပြောနေတာเนาะသူ့ဘဝမှာဆိုလို့ရှိရင်ပေါ့နော်ကေဗင်ဒေဘရိုင်းဟာအကောင်းဆုံးမြင်မှုတဲ့နေရာမှာအကောင်းဆုံးကွင်းလင်ကစားမတစ်ယောက်ပဲပေါ့စတီဗင်ဂျရက်ထက်တော်မှာပို့ပြီးတော့ကောင်းနေတယ်ပြောတဲ့ခါမှာအိုးကွန်မန့်နေမှာရောပေါ့နော်ကျွန်တော်တို့ညင်းနေကြညင်းနေကြတကယ်တော့ညင်းမှာဘာလို့ဆိုစတီဗင်ဂျရက်ဟာပါတီပါချက်ကစားမတစ်ယောက်မဟုတ်ခဲ့ဘူးပြတည်တယ်မလားဒီကျွန်တော်မြင်ရပြောမယ်ဆိုလို့ကျွန်တော်တို့ဒီကေဗင်ဒေဘရိုင်းကိုကျွန်တော်ကြည့်လိုက်တဲ့ခါမှာလက်ရှိကေဗင်ဒေဘရိုင်းကိုဘယ်သူလိုချင်လဲအတင်းနိုင်ကလိုချင်တယ်ဘာလို့လဲဆိုတော့ကေဗင်ဒေဘရိုင်းအတင်းမှာရှိုံနဲ့တပွဲကိုအမင်းဖန်တီးမှု2ချိန်3ချိန်လောက်အ ਨੇ ဆုံးလောက်ကန်နေကစားမှာကိုဖန်တီးမှုကို2ချိန်3ချိန်လောက်အ ਨੇ ဆုံးလုပ်နိုင်တဲ့ကစားမှာ chance creation ကိုအ ਨੇ ဆုံး4 5ချိန်လောက်လုပ်နိုင်တဲ့ကစားမှာလက်ရှိ Kevin De Bruyne တဲ့ပူကောင်းတဲ့ကွင်းတွေကစားမှာဆိုတာ attacking midfield မှာမရှိတော့အောင်ပဲနော် Premier League မှာလည်း तू ကအကောင်းဆုံးပဲဥရောပထိပ်တန်းလေး5ခုမှာလည်း तू ကအကောင်းဆုံးတွေကတစ်ယောက်ပဲအဲ့ဒီအကောင်းဆုံးတွေကတစ်ယောက်ကိုမဟုတ်တော့ထိပ်ပိုင်းထဲမှာရှိနေတဲ့သူမျိုးဟုတ်တယ်မလား Number 10 row နေရာမှာလက်ရှိ Kevin De Bruyne နဲ့ပူကောင်းတဲ့ကောင်ကျွန်တော်တို့မတွေ့သေးဘူးဆိုတော့လက်ရှိ Kevin De Bruyne ကိုကိုအသင်းကိုလာစီချင်လားဆိုလို့ချင်းတော့ဒါအသင်းနိုင်ငံကခေါ်ကြမှာဘာကြောင့်လဲဆိုတော့ကေဗင်ဒေဘရိုင်းဟာပြည့်ပြည့်စုံလို့နေဗျပြည့်ရမလားနော်ကျွန်တော်တို့ကဖြတ်တင်ပေါ်ပြီးပြရမလားနော်ဆက်ပြီးစကန်ရမလားဟုတ်တယ်မလားနော် cross တီးပြီးလေးရမလားဆိုတော့ offensive ဘက်မှာတိုက်စစ်ကိုသွားတဲ့နေရာမှာကေဗင်ဒေဘရိုင်းဟာတကယ်ကိုပြည့်စုံလို့နေကစားမှာဆိုတော့လက်ရှိမှာကေဗင်ဒေဘရိုင်းကောင်းနေတယ်ဆိုတော့ကျွန်တော်တို့အနေနဲ့လက်မခံလို့မရအောင်ကေဗင်ဒေဘရိုင်းကောင်းနေတာကလက်ရှိမှာမဟုတ်ဘူးကောနော်လွန်ခဲ့တဲ့3 5ရာသီကတည်းကဒေဘရိုင်းဟာအရင်ကောင်းပြနေတာအခုချိန်ကြီးပဲဆိုတော့ကေဗင်ဒေဘရိုင်းကောင်းတာကိုလက်ခံတာကပေါ့နော်ကျွန်တော်တို့အနေနဲ့အတိုင်းအတာတစ်ခုကြီးအဆင်ပြေပြီမဲ့စတီဗင်ဂျရက်နဲ့သွားပြီးတော့စတီဗင်ဂျရက်ကိုပို့ပြီးတော့ကောင်းနေလို့ပြောတဲ့နေရာမှာကျတော့အားလုံးကအငင်းပွားကုန်ကြပြီပေါ့ဘာလို့လဲဆိုတော့လဘောက်တင်းရဲ့နော်ပရိသတ်တော်တော်များများဆိုလို့ရှင်ကျွန်တော်တို့တော်တော်များများတော့လက်ခံကြမယ်လို့မသိဘူးခုနကသူတယောက်ပဲခုနကသူပြောခဲ့တဲ့တယောက်ပဲကေဗင်ဒေဘရိုင်းဟာဂျရက်ထက်ပိုကောင်းနေဆိုတော့လက်ခံလိမ့်မယ်ထင်တယ်လဘောက်တင်းရဲ့ပရိသတ်တင်းရဲ့နော်တခြားဘုံလုံးပရိသတ်တော်တော်များများကတော့လက်ခံဖို့ခိန်းလိမ့်မယ်တယ်ဘာကြောင့်လဲဆိုတော့ဂျရက်ကိုကိုနော်ကျွန်တော်တို့အနေနဲ့ဒီမြဝါချင်းရင်တွေးခဲ့ကြဘူးတဲ့သူတွေကဂျရက်ဘလောက်ကောင်းတယ်လေဆိုတာအလုံးကတွေ့ခဲ့ကြတယ်ဗျာတိလာဆိုတော့လက်ရှိမှာကစတီဗင်ဂျရက်နဲ့ကေဗင်ဒေဘရိုင်းဆိုတာကလုံးဝ completely different player တွေ။ဘာကြောင့်လဲဆိုတော့ကေဗင်ဒေဘရိုင်းက offensive player လုံးဝတိုက်စစ်ကိုလိုက်တဲ့ number 10 root player ဖြစ်ပြီးတော့စတီဗင်ဂျရက်ကကျတော့ကျတော့ဘယ်နေရာမှာဆိုကစားနိုင်စွမ်းရှိတယ်ဗျာကွင်းလယ်မှာ offensive ကိုလိုက်ရမလားတိုက်စစ်ကိုသွားရမလားဟုတ်တယ်မလားတိုက်စစ်ကိုသွားရမလား box to box ကစားရမလားမင်းဗာလဲဒီ short throw ဖြတ်ထုတ်မှုတွေလုပ်ရမလား tackle တွေလုပ်ရမလားဘောလုံးလုရမလားနောက်ပြလို့ရှိရင်ဗာလဲဖြတ်တင်ဘောတွေပြရမလား long pass ပြရမလား short pass ပြရမလားနော်အေရီယာထိတ်ကနေအဝေးကနေလှမ်းကန်မလားဒေါင်ကန်ဘော်ဒီကင်ပေးရမလားအကုန်လုံးမှာစတီဗင်ဂျရက်မှာရှိရယ်ဆိုတော့စတီဗင်ဂျရက်ကကျွန်တော်ဒီနေ့ကျွန်တော်တယောက်တည်းမြင်ရတော့ဂျရက်ဟာကေဗင်ဒေဘရိုင်းနဲ့ပူပြီးတော့ပြီးပြည့်စုံတဲ့ကစားမားပေါ့ဒါကျွန်တော်မြင်ရဘာကြောင့်ကျွန်တော်အဲ့ဒါလိုပြောရလဲဆိုတော့ကျွန်တော်ကရှိမှပြောခဲ့တဲ့လိုမျိုးပဲအဲ့ဒါလိုအချက်လက်တွေစတီဗင်ဂျရက်ကျွန်တော်ယူနိုက်တက်တင်ရဲ့ပရိသတ်တယောက်ဖြစ်တဲ့တည်ရမလားအာမြင်ရတဲ့ယူနိုက်တက်ပရိသတ်တယောက်မို့တည်ရမလားဗာလဲဒီမန်စီးတီးပလေယာကိုပြောနေ No မဟုတ်ဘူးဆရာသမားကျွန်တော်လီဗာပူးတင်ရဲ့ကစားမားတယောက်ကိုချီးကျူးစရာအကြောင်းကိုမရှိဘူးလေတကယ်တမ်းပြောရင်ဟုတ်တယ်မလားဒါပေမဲ့ကျွန်တော်တကယ်တွေးကြည့်တဲ့အခါမှာကေဗင်ဒေဘရိုင်းနဲ့စတီဗင်ဂျရက်ဟာလုံးဝကွဲပြားခြားနားမှုရှိတဲ့ပလေယာအဲ့ဒီတဲကမှကျွန်တော်ကတော့စတီဗင်ဂျရက်ကပို့ပြီးတော့ပြီးပြည့်စုံမှုရှိတယ်လို့ထင်တာပေါ့နော်။ဒါကြောင့်အဲ့လိုပြောရလဲဆိုတော့ခုနကကေဗင်ဒေဘရိုင်းဟာတိုက်စစ်လိုက်ပါမှုမှာပဲအဆင်ပြေတာပြောသလိုပဲနော်။ဘယ်လိုပြောလဲဒေါင်ကန်ဘော်ဒီနော်ဆက်ပီးစတေကင်းနေကေဗင်ဒေဘရိုင်းကကောင်းပြီးသား cross တွေကောင်းပြီးသားနော် chance creation တွေကောင်းပြီးသားနော် area take ကနေ away အလန့်ကန်တဲ့လုံးတွေကောင်းပြီးသားဆိုတဲ့အခါကျတော့ကေဗင်ဒေဘရိုင်းကတိုက်စစ်ပိုင်းလိုက်မှုမှာတော်တော်ကိုပြီးပြည့်စုံတဲ့ကစားမတစ်ယောက်ဒါပေမဲ့စတီဗင်ဂျရက်ကကျတော့ခုနကပြောလိုပဲကေဗင်ဒေဘရိုင်းလိုတိုက်စစ်လိုက်ရမလားကိစ္စမရှိဘူးကွင်းလေကနေပြီးတော့ distribution လုပ်ရမလား long pass short pass နော် cross အကုန်လုံးကွာမင်းနော် killer pass တွေပေးရမလား through ball တွေပေးရမလားဘယ်လိုမဆိုရတယ်ဗျာနော်ပြီးလို့ရှိရင်ကျွန်တော်သူ့အနေနဲ့ defensive midfield role မှာလည်းကစားနိုင်စွမ်းရှိတဲ့ကစားမတစ်ယောက်ဆိုတော့ကကျတော့ဒီလိုအချက်လက်တွေကြောင့်ကျွန်တော်ကတော့ဒီပို့ပြီးတော့ပြည့်ပြည့်စုံလာသည်
စတီဗင်ဂျရက်လို့ကျွန်တော်တို့မြင်နေနောက်တစ်ခုရှိတာကကျွန်တော်တို့အနေနဲ့အဲဒါကတော့ပြောသွားခဲ့တယ်ဟောဘာကြောင့်လဲဆိုတော့မတူညီတဲ့ခင်းနဲ့ခေကိုကျွန်တော်တို့ကပေါင်းစည်းနေတယ်ဆိုတဲ့ကဥမာလောလောဆယ်မှာလဲဂျရက်ကကစားနေတယ်လောလောဆယ်မှာလဲကေဗရန်ဒဘရိုင်းကကစားနေတယ်ဆိုလို့ရှိရင်တော့ရှင်လို့ရသေးတယ်အခုကအနားယူသွားတဲ့ကစားမားနဲ့လက်ရှိမှာကန်နေတဲ့ကစားမားကိုကျွန်တော်ရှင်နေရတယ်ဆိုတဲ့အခါကျတော့တိတ်ပြီးတော့နည်းနည်းပါးပါးတော့ကျွန်တော်တို့နေပေါ့နော်ဒါဒီရှင်ရတာကတိတ်တော့အဆင်ပါဘာလို့လဲဆိုတော့နောက်တစ်ခုကကေဗင်ဒဘရိုင်းကစားနေတဲ့အတင်းနဲ့စတီဗင်ဂျရက်ကစားခဲ့တဲ့အတင်းပဲဆိုတော့စတီဗင်ဂျရက်ဟာကျွန်တော်တို့အနေနဲ့ဘယ်လိုပြောကလေးဆိုတော့ကေဗင်ဒဘရိုင်းကလက်ရှိဥရောပထိပ်တန်းလေး၅ခုကလေးကအကောင်းဆုံးအသင်းတစ်သင်းမှာကျွန်တော်ကစားနေတာမန်ချက်စတာစီးတီးမှာကတော့နေရာတိုင်းကဝေါ်ကလက်စ်ပလေယာတွေကြီးပဲရယ်အရန်ကုန်မှာလည်းဝေါ်ကလက်စ်ပလေယာတွေကြီးပဲရယ်ဆိုတော့ကေဗင်ဒဘရိုင်းဟာတော့သူကစားလာခဲ့တဲ့လွန်ခဲ့တဲ့၅နှစ်၆နှစ်တာကာလပတ်လုံးသူအလုံးနီးပါးမှာသူဟာလုံးဝစပယ်ရှယ်ပလေယာတွေစူပါစတားတွေနဲ့ပဲကစားခဲ့ရတယ်အဲ့ဒီတည်းကမှသူကထိုးထွက်ပြီးတော့ကောင်းနေတဲ့ကစားမှာဒါပေမဲ့စတီဗင်ဂျရက်ကကျတော့ကျွန်တော်တယောက်တည်းမြင်ရဆိုတော့စတီဗင်ဂျရက်ကအဲ့ဒါလို့မဟုတ်ဘူးဗျာနော်သူဘဝမှာဆိုလို့ရှိရင်ကျွန်တော်တို့က average အတင်းတစ်ခုနဲ့ပဲကစားခဲ့ရတယ်လို့ကျွန်တော်မြင်တယ်။လက်ရှိ Manchester City တင်းနဲ့နော် City ပင်ကျွတ်ကစားခဲ့တဲ့ပရိုပြောလို့ဆိုတော့ကတော့ဒီ City ပင်ကျွတ်တော်တော်များကစားခဲ့တဲ့ Liverpool တင်းနဲ့ရှင်တဲ့ကမှာလက်ရှိ Manchester City ကပိုပြီးတော့ကောင်းနေလို့ကျွန်တော်တို့မြင်တယ်။ဒါကြောင့်လက်ရှိမှာပေါ့နော်တကယ်တကယ် City ပင်ကျွတ်ကစားခဲ့တဲ့အတင်းမှာရော Kevin De Bruyne ကစားရရင်ဒါမှဆွမ်းဆောင်နိုင်ပါမလားပေါ့။အကယ်လို့ City ပင်ကျွတ်ကလက်ရှိ Manchester City မှာကစားမယ်ဆိုလို့ရှိရင်တေးကြတယ်သူကတော့ကောင်းနိုင်မှာပဲ။ဘာကြောင့်လဲဆိုတော့သူဟာအဆင်မပြေနော်။ဗာလေဒီပုံမှန်အတင်းတင်းအလေလေအတင်းတင်းမှာပဲကစားပြီးရက်ရှိဝေါ်ကလက်စ်တင်ကိုလာကစားမှာအဆင်မပြေနေတဲ့အများကြီးအကြောင်းရှိတယ်လို့ကျွန်တော်တို့မထင်ဘူးဆိုတော့နော်ဒီစတီဗင်ဂျရက်နဲ့တွဲကစားတဲ့အခါမှာမိုက်ကယ်အိုဝင်းတို့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒါရော်ဘီဖောင်လာတို့ဟုတ်လားနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒါဖာနန်ဒိုတော်ရက်စ်တို့အားလုံးကအဆင်ပြေတယ်ဗျအားလုံးကကောင်းနေကြတယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒါချန်ပီယံလိမှာဆိုလို့ရှိရင်လည်းဒါ 3-0 ကနေပြီးတော့နောက်ပိုင်းမှာ 3-3 ပြန်ဖြစ်ပြီးတော့နိုင်သွားတာမျိုးအဲ့ဒါပါပြီးလို့ရှိရင်ပုံမှန်အသင်းတင်းပုံမှန်အဆင့်တစ်ခုသာရှိတဲ့လေဘာဦးအသင်းလိုမျိုးကိုသူ့အနေနဲ့နှစ်ပေါင်းများစွာ top 4တွေဝင်အောင်သူစွမ်းဆောင်ပြည့်တယ်ဆိုတော့စတီဗင်ဂျရက်မှာကကျွန်တော်တို့အနေနဲ့ ability တွေစွမ်းဆောင်ရည်တွေကအများကြီးပြ။အဲ့တော့ကျွန်တော်ဒီလေဘာဦးသင်းရဲ့ပရိသတ်တယောက်ကိုယ်တိုင်ကသိတယ်မလား?ဂျရက်ထက်ကေဗင်ဒဘရိုင်းဟာပိုပြီးတော့ကောင်းနေဆိုပြီးပြောတာတော့နည်းနည်းလေးတော့ယုံဝါခက်တယ်ပြောသီလား။မယုံနိုင်ဘူးကွနော်။လေဘာဦးသင်းရဲ့ပရိသတ်တယောက်စီကကျွန်တော်တို့အနေနဲ့ညာကြားရတာမျိုးကိုဒါပေမဲ့လည်းကျွန်တော်အနေနဲ့ဒါဘောလုံးကြောင်းတွေကိုပြောတာမျိုးအငင်းညာခုံညာတယ်ဆိုတာမျိုးကကျွန်တော်တို့နေတာ opinion based ပေါ့သိတယ်မလားဘာလို့လဲဆိုတော့ကိုယ်အမြင်တွေကိုပဲအဓိကအခြေခံထားပြီးတော့ပြောတာဗျာညီကိုကသိတယ်မလား brother ကဒါ Kevin De Bruyne ကိုပူကောင်းတယ်လို့မြင်နေဆိုရင်ဒါဟာလေ brother ရဲ့အမြင်ပဲမှားတယ်လို့သူပြောလို့မရအောင်အဲ့ဒီကဘာလဲဒီမောလဘောက်တင်ရဲ့ပြည်သက်ကမဟုတ်ဘူးဟေး Steven Gerrard ကတော့ဒါမှုကြောင့်ပူကောင်းတာကွာဆိုလို့ချင်းလည်းဒါလည်းသူ့ရဲ့အတွေးမြင်ပဲလက်ရှိပြောနေရသေးတယ်ကျွန်တော်ရဲ့အတွေးဘာလို့လဲကျွန်တော်ဘောလုံးကြောင်းကျွန်တော်များပြောတဲ့အခါမှာကျွန်တော်တွေအမှားမှန်ဆိုတာတဲ့နော်သိတယ်မလားဒီ opinion based ပေါ့နော်ဒါကြီးကျွန်တော်တို့ရဲ့အထင်မြင်ချက်ကိုအခြေခံထားပြီးတော့ပြောကြတာတွေကြောင့်ဖြစ်ဒါပေမဲ့ခုနကကျွန်တော်ပြောလို့ပဲကေဗင်ဒဘရိုင်းဟာ offensive ပိုင်းမှာပို့ပြီးတော့ပြည်ပြည်စုံတဲ့ကစားမတစ်ယောက်ပြီးတော့စတီဗင်ဂျိုရက်ကကျတော့လုံးဝကိုသူ့မှာဘာမှလိုအပ်ချက်မရှိတော့အောင်ကိုပြည်ပြည်စုံတဲ့ကစားမတစ်ယောက်လို့ကျွန်တော်မြင်တယ်ဆိုတော့เนาะညီကလေဘောက်တင်ရဲ့ပရိသတ်ပဲဖြစ်ဖြစ်ကေဗင်ဒဘရိုင်းဟောလဲ Manchester City တင်ရဲ့ကေဗင်เนาะပရိသတ်တယောက်ပဲဖြစ်ဖြစ်ခုနကလေဘောက်တင်ရဲ့ပရိသတ်တယောက်ပြောခဲ့တာကိုလက်ခံကြလားတကယ်ရောကေဗင်ဒဘရိုင်းကပူကောင်းလားဒါမှမဟုတ်စတီဗင်ဂျိုရက်ကအဆင်ပြေတယ်လို့ထင်တာညီကတို့ဘယ်လိုမြင်ကြတော့ comment တွေမှာပဲမျက်ချက်ပေးသွားကြပါကြည့်ချွာပြီးတဲ့မြေစီများလုံးကိုကျေးဇူးများတင်ပါတယ်